ပြန်ထွက်မှာရမှာပြန်ထွက်ပြီးနိုင်စဉ်အထိကိုပြန်သွားပြီးတော့နိုင်စဉ်ကျုံတယ်နိုင်စဉ်ကျုံပြီးတော့ဖျားကိုကျုံအောင်ဘာလဲလက်ကောင်ကကျုံတာဝါကိုတာဝါကိုသွားလမ်းဆောင်ပြန်ချိုးမှာရမှာကားသုံးစီးနဲ့လမ်းပြောင်းနေပါအဲ့လမ်းမသွားမှာရအဲ့လမ်းမသွားဒီထဲမှာယူသွားလေယူရမယ်ဒီထဲမှာကားသုံးစီးနဲ့လမ်းပြောင်းနေပါတယ်ကျမတို့ခုနလမ်းတိုင်းပြန်ထွက်လာလမ်းတိုင်းပြန်ထွက်လဲနေပြောင်းနေပါတော့သွားတဲ့နေရာဒါပဲကိုရီးယားညံကောင်းတော့တီးလိုက်တယ်လေအဲ့ဒီဘက်ကိုပြန်သွားနေပြီလို့မလိုက်ဘူးလို့နော်သူတိတ်မယုံသေးဘူးထောက်ဝင်သွားသေးရအဲ့ထဲကနော်ဟဲ့ဂျင်းနူးတော့ပဲရောက်သွားတယ်ဟောလေးလိုက်ပဲပိတ်တယ်လေပြန်ကြောက်စို့ဒီနေ့လေးလိုက်ပဲကဲတငယ်ချင်းတို့ရေလေးလိုက်ပဲဆိုင်ပိတ်တယ်လေပြန်စို့နင်းဟုတ်ကဲ့ညီမလေးလေးလိုက်ပဲပိတ်တယ်လေလေးလိုက်ပဲပိတ်တာလေဒီနေ့ရောလေးလိုက်ပိတ်တာဒီကွယ်အခုကလေးလိုက်ခွင့်ပြီလေအခုပဲလေးလိုက်ပဲပြီတဲ့အကိုတို့လာမယ်မန်တီလို့တဲ့ညီမတို့ဒီနေ့လေးလိုက်ပဲစောပိတ်ပါတယ်တဲ့ဆိုင်ကိုတယ်မောင်လေးအဲအမထိုင်မင်းလေးအမထိုင်ရအောင်မောင်လေးရဆက်ကင်မလာရင်းနဲ့ကမလာရင်းနဲ့ဒီရိုက်မရရမယ်နင်ငါ့ကိုလမ်းပေါက်ကြရီခေါ်ရတယ်နင်တို့ကဒီဘက်ပြန်ပြီးတော့ပြန်ပတ်တယ်ငါတို့ဟိုလမ်းနဲ့မဟုတ်ယူထဲမှာမှားနေတာဆိုအကောပါလာတော့တော်တော်ဟုတ်ဘယ်တော့မှဟိုကန်ကြီးရပါဘူးလေအမေစပြတော့ရွေးချယ်ဝင်မှားတာမထူးပါဘူးလေပထမကစဉ်းစားတာမှားနေဆိုအဲ့တော့ကမာတော့ဟိုထိတ်ကနေကားမားနေတယ်ပြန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 
မာလာပြီးသွားတယ်ကျက်ပေါက်တောင်ပြောရတာဝတ်စားတဲ့သူရှိလားကျက်ပေါက်အော်ကျက်ပေါက်ကိုပြန်ပြောလိုက်မယ်ကျက်ချင်းစက်ကဲကျက်တောက်ဆန်းရယ်အဲကျက်ချင်းစက်ရယ်ကျက်ဘူးသီးရယ်မဟုတ်ကျက်အောင်ကျက်တောက်ဆန်းမယူတော့တာကျက်တောက်ဆန်းမယူရယ်ကျောင်းဆောင်ရယ်ကျောင်းဆောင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 ်ထမင်းခုနှစ်ကိုဆက်စီတတ်ကြမှာထမင်းခုနှစ်နေကြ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 ဒီတော့ငါဖုန်းဆက်ပြရမယ် Google နဲ့ပဲတွားလိုက်မယ်ချိန်ဖို့နော်အော်အေးရောက်ကြရဲ့ Google နဲ့တွားလို့ရောက်သွားတယ် Google လိုက်ရောက်သွားတယ်ငါကားရှိပါတယ်ကောမိုက်ကိုက်ထိုးလာမပြောနဲ့လို့ငါဝင်တိုက်လိုက်မှိုင်းနေသေးလို့တရားမှတ်ကြအောင်ပြန်တယ်ဗျာငါလည်းဟေ့ဒီမှာဝိုင်းဝိုင်းမရမလားငါဗီဒီယိုမရတော့ဘာမှမမီတူရာမမီငါလည်းရလားဗီဒီယိုတိုက်ရကက်ပဲရကခံနိုင်ဦးထင်တယ်။အောက်ကထောက်ကဟိုဟာလေးတွေ။နော်။ဒီကတော့အုပ်ဆိုတာဒါလေးကနည်းနည်းတောင်းပါ။ရစ်စင်ကန်နဲ့ရစ်စင်ကန်နဲ့ဘလူးစင်ကန်ခြေထောက်ပဲစင်ကန်။အဲအင်းသားဝေးလိုက်တော့အေးဟဲ။အဲ့မှာဘန်ဂလိုရီတော့အများကြီးပဲနော်။ကျေးဇူးရတယ်။ဒီမှာဒီမှာလေးရတယ်လေ။အေးဒီညာလေးလည်းကောင်းတယ်။ခြေထောက်လေးချပြီးရလေ။မာတန်ပန်တန်ပန်လာတယ်တန်ပန်။ဟဲ့ရေးထားလိုက်တယ်ရေလုံးဝမကူကတည်တတ်တည်ရဲ့။လေးလေးတွေဖြတ်နေပါလေ။ဟဲ့အဝေးပဲ။ကိုနေရပြီးတော့တိတ်တော့မလှဘူးဒီလောက်တော့ဒီကမှမြစ်ကိုတိရှာဟောပါဖြစ်သေးရဲ့ဒီကဟောပါတရားရေးပါတော့ရှိရမှားဝင်မှားဝင်၍တသုံးတရားဖြစ်ပါကတာဝင်မယူပါတဲ့
ပစ်ကနစ်ကနေပြန်လာတော့ဆွေတို့လမ်းမတွေ့ရင်ချုံဆိုင်မှာဝင်ပြီးတော့ဈေးဝယ်ပါတယ်ပစံကြောင့်ကြည့်လည်းရလာပါတယ်ဈေးတွေရလည်းရှယ်ပါလို့ရှိရင်အေးလေဟုတ်တယ်လေဆုံးရှိပါတယ်နေမနှိမ့်တာဘာလဲမင်းကောင်ရာရေတွေကပစံကြောင့်6သွားတာဟာကုန်းကုန်းပေါ်မှာ6ရေရှိပါဆွေညင်းတယ်ဟုတ်ကဲ့ဟောခေါင်းပြကန်းပြဒါလေးကြောင့်ခေါင်းလေးပြတာမိုက်ပူပါခေါင်းလေးကြောင့်မိုက်အမေတော့ဘာလုပ်တဲ့လဲ။အမေကလည်းတော့လဲမှာပဲအဲ့ဒီပဲပြည်ရအောင်။အမေကလည်းတော့ပဲပြည်ရအောင်။အမေကတော့ဘာကလည်းလက်ဆက်လေးစီးချင်တော့မှာ။လောက်ပါမှာ။အားလုံးကမကြည့်သေးဘူး။ဘယ်မကြိုးနဲ့။ဘယ်မကြိုးနဲ့ခဏနေမှာလက်ဆက်ဝင်လို့။ဘာလက်ဆက်လေး။ဒါကဂျပန်သွားမဲ့သေးရရရဒီ။